Pepe Food Channel မှာကြိုဆိုပါရရှင်ဒီပတ်ဆေးဘဲဥလေးထုတ်စားပါမယ်ချင်းငံဆက်အရသာလေးနဲ့အလွန်ဆောင်းကောင်းတဲ့ဆေးဘဲဥထုတ်လေးပါဒီထုတ်လေးအတွက်ခင်းချင်းသည့်တလုံးစက်တုန်နီနှလုံးကော်ဖီနနံပင်တံမြာသည့်တလုံးဆေးဘဲဥလေးလုံးငရုတ်သည့်အနီ၁၀တောင်းလို့ပြင်ထားပါတယ်ပကံတကူတွေကိုပပလီတာတွေစက်သွန်နီခေါ်ပြီးနန်းနန်းပင်ခင်းချင်းသေးကိုထဲမယ ထောင်းထားတဲ့ငရုတ်သေးကိုထည့်မယ်ညှစ်ထားတဲ့တံမြာရည်ကိုထည့်မယ်ငံပြာရည်ကိုထမင်းစားစွန်းနဲ့သုံးပုံပုံတစ်ပုံငံပြာရည်အကြီးကိုထမင်းစားစွန်းနဲ့တစွန်နန်းလောကိုထမင်းစားစွန်းနဲ့တစွန်တရုတ်ပင်ကပီးအချိုးကိုထမင်းစားစွန်းနဲ့တဝက်စက်သားမောင်ထမင်းစားစွန်းနဲ့သုံးပုံပုံတစ်ပုံဒကြာထမင်းစားစွန်းနဲ့လေးပုံပုံတစ်ပုံစာနေငယ်ဦးထဲမယ်ပြီးရင်အစာပလာတွေအားလုံးကိုမွေးပါမယ now เนบี้ตั้วยีซีเบ้อูโอ4ไส้ๆบีแท้บาเมปี้ยีอตาลีมุ่ยเม now เนบี้ตั้วยีปะกันตะคูเร้โอแท้เมจะต้มผู่จ่อลีเนเนเนบิงโกအပေါ်ကနေဖြူလိုက်ရင်စားလို့ရပါပြီ။ချင်းငယ်ဆက်အရန်သားလေးနဲ့ဆေးဘုတ်တို့လေးပါအရန်စကောက်ပါရင်နော်။ဒီဗီဒီယိုလေးကိုကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ပတ်မှပြန်တွေ့ကြပါမယ်။